စံစားစီနဲ့စားတောက်ကောင်ဈေးတွေတည်ငြိမ်အောင်လုပ်နေတယ်လို့ကုန်စည်နှုန်းကြဆင်းရဲကော်မတီပြောပြန်။အခုဈေးနှုန်းတွေအဆမတန်မြင့်တက်နေတဲ့စံစားသုံးစီနဲ့မိဖို့ကြောင့်တောင်းကုန်ပစ္စည်းဈေးတို့များတည်ငြိမ်ရေးကိုဦးစားပေးဆောင်ရွက်နေတယ်လို့စစ်ကောင်စီရဲ့ပြည်ထောင်စုကုန်စည်နှုန်းတည်ငြိမ်ရေးကော်မတီဥက္ကဋ္ဌစီမံကိန်းနဲ့ဗန္ဒာရေးဝန်ကြီးဦးဝင်းချိန်ကပြောကြားလိုက်ပြန်ပါပြီ။ကော်မတီအနေနဲ့အခြေခံစားကုန်ပစ္စည်းတွေဖြစ်ကြတဲ့စံစားသုံးစီနဲ့မိဖို့ကြောင့်တောင်းကုန်ပစ္စည်းဈေးနှုန်းများတည်ငြိမ်ရေးကိုဦးစားပေးဆောင်ရွက်နေတယ်စံနဲ့စီဟာအဓိကစားတောက်ကုန်ပစ္စည်းဖြစ်လို့စံဈေးနှုန်းနဲ့စီဈေးနှုန်းတည်ငြိမ်ရေးကိုဦးစားပေးဆောင်ရွက်နေတယ်လို့နေပြည်တော်မှာလုပ်တဲ့ကုန်ဈေးနှုန်းတည်ငြိမ်ရေးနဲ့ပတ်သက်တဲ့လုပ်ငန်းညှိနှိုင်းစည်းဝေးမှာပြောတာပါကုန်ဈေးနှုန်းမြင့်တက်ခြင်းမဖြစ်စေဖို့အတွက်ဖြန့်ဖြူးရောင်းချသူနဲ့ဝယ်ယူစားသုံးသူနှစ်ပတ်စလုံးကထိမ့်သိမ်းဆောင်ရွက်ရမယ်လို့ဆိုပြီးစားသုံးစီဆက်သုံးစီတင်သွင်းတူလောင်ခြင်းပြည်တွင်းတည်ယူပို့ဆောင်ခြင်းဖြန့်ဖြူးခြင်းနဲ့ဖြစ်တင်ဖြစ်တိုက်တဲ့ဈေးနှုန်းဖြင့်ကုန်ဈေးနှုန်းတည်ငြိမ်ရေးတက်ဆိုင်သူများအားလုံးပူးပေါင်းဆောင်ရွက်သွားမယ်ဆိုပြီးတော့လည်း၎င်းကပြောပါသည်ကုန်စည်နှုန်းတည်ငြိမ်ရေးကော်မတီစည်းဝေးကိုပြီးခဲ့တဲ့ဩဂုတ်လကလည်းလုပ်ပါတယ်စည်းဝေးသာပြီးသွားတယ်ကုန်စည်နှုန်းကကျမလာပါဘူးအဲ့ဒီကော်မတီကိုအရင်တုန်းကစီးပွားကူတန်းဝင်ကြီးကဥက္ကဋ္ဌတာဝန်ယူတာပါအခုအဲ့ဒီဝင်ကြီးကိုနေရာပြောင်းရွှေ့လိုက်ပြီးအခုစီမံကိန်းနဲ့ဗန္ဒာရေးဝင်ကြီးကဥက္ကဋ္ဌနေရာတာဝန်ယူပါတယ်ဘယ်သူပဲလှုပ်လှုပ်ကုန်စည်နှုန်းကတွတ်တုတ်တောင်မလှုပ်တာပါအခုလက်ရှိကုန်စည်နှုန်းတည်ငြိမ်ရေးနဲ့ဆက်ဆက်နေတဲ့ကုန်သွယ်မှုနဲ့ကုန်ကြီးစည်းစိမ်မှုများမှန်ကန်မြန်ဆန်စေရေးဘောကော်မတီနိုင်ငံသားသုံးွေကြီးကြပ်မှုကော်မတီကဲ့သို့အခြားကော်မတီတွေနဲ့ညှိနှိုင်းဆောင်ရွက်နေတယ်လို့လည်းဆိုပါတယ်။အဲ့ဒီစည်းဝေးကတော့ရန်ကုန်ကုန်သက်ဆက်မှုအသင်းချုပ်ကလုပ်ငန်းရှင်တွေကိုလည်းတက်ရောက်စေခဲ့ပြီးလုပ်ငန်းရှင်တွေရဲ့အခက်အခဲတွေကိုနားထောင်ခဲ့တယ်လို့လည်းစစ်ကောင်စီဘက်ကတော့သတင်းထုတ်ပြန်ပါတယ်။ရန်ကုန်ကစီးပွားရေးလုပ်ငန်းရှင်တူကခေါ်ရင်တော့သွားရတာပေါ့ဗျာ။ပြောတာလည်းနားထောင်ရတာပေါ့။လုပ်ငန်းရှင်ကတော့သူ့အခက်အခဲတွေကိုတင်ပြတာပဲ။အစည်းအဝေးကလည်းသိတဲ့အတိုင်းပြောပြီးရင်ပြီးသွားတာပဲ။လုပ်ငန်းရှင်ဘက်ကအခက်အခဲတွေကိုဘာမှလုံမပြီးတော့ဘာမှဖြစ်မလာတာလေ။တခါလာလဲမူဝါဒတွေလိုက်နာပါနောက်တခါလာလဲမူဝါဒတွေလိုက်နာပါဆိုပြီးပဲပြောတာလीကုန်စည်နှုန်းကြကျင်ရင်တခုပဲလောက်ရမှာလုပ်ငန်းရှင်ကိုလွတ်လွတ်လပ်လပ်တင်သွင်းပို့ဆောင်ဝင်ပေးလိုက်လीပြီးပြီပဲအခုကဟိုပိတ်ဒီပိတ်နဲ့ကိုစည်နှုန်းကဘလို့မှမကြဘူးလို့တုံ့တက်ပြောပါတယ်အခုပြည်တွင်းမှာဖြစ်နေတဲ့ကုန်စည်နှုန်းတွေကစစ်တပ်အာဏာမသိခင်ကာလတွေတုန်းကဈေးနှုန်းနဲ့ရှင်ရင်၃ဆလောက်ကြီးမြင့်နေပါတယ်ဆီယနာသိမ်းပြီးနောက်ပိုင်းနိုင်ငံရေးစီးပွားရေးမတည်ငြိမ်မှုတွေကြောင့်အလောက်ကန်ရှားပါပြီးဝင်ငွေလျော့နယ်လာတဲ့ပြည်သူတွေဟာကုန်စည်နှုန်းကြီးမြင့်တဲ့ဌာန်ကိုအလူးလဲခံစားနေကြရပါတယ်။2021ခုနှစ်ဆီယနာသိမ်းမှုနောက်ပိုင်းနိုင်ငံအတွင်းဆိုးရွားလာတဲ့အကြက်တဲတွေနဲ့စစ်ကောင်စီရဲ့လက်တွေမကျတဲ့မူဝါဒတွေကြောင့်တိုင်းပြည်စီးပွားရေးကမောက်ကမဖြစ်ခဲ့တာပါ။အခု2023ခုနှစ်ဇူလိုင်လအတွင်းကကျပ်နှစ်တောင်းတန်တွေထုတ်မယ်လို့စစ်ကောင်စီကသတင်းထုတ်ပြန်ပြီးနောက်ပိုင်းကုန်စည်နှုန်းတွေတဟုန်တို့ကျင်းမြန်လာပြီးရနောက်အခြေခံလူရန်းစားအများစုစားဝတ်နေရေးအတွက်ပို့ပြီးရုန်းကန်လာရပါတယ်။ကုန်စည်နှုန်းတွေတက်တာဝိသမလောဘသားစီးပွားရေးလုပ်ငန်းရှင်တွေကြောင့်လို့စစ်ကောင်စီဥက္ကဋ္ဌကပြောဆိုထားပြီးသတင်းမှားတွေဖန်တီးကုန်စည်နှုန်းတွေဆွဲတင်တာဈေးကစားတာတွေလုပ်တဲ့လုပ်ငန်းရှင်တွေကိုအရေးယူမယ်လို့လည်းပြောဆိုခဲ့ပါတယ်။စစ်ကောင်စီဥက္ကဋ္ဌရဲ့အဲ့ဒီလိုပြောဆိုမှုအပြီးအဖမ်းဆီးတွေကြောင့်ပြည်တွင်းရွှေဈေးဒေါ်လာဈေးတွေအလှုပ်ခတ်ဖြစ်ပြီးအနေငယ်ကျလာပေမဲ့စံစီနဲ့မိဖို့ကြောင့်၃ကုန်ပစ္စည်းတွေကတော့ကျဆင်းလာခြင်းမရှိသေးပါဘူး။မြမစီးပွားရေးမှာရွှေနဲ့ဒေါ်လာကအရေးပါတယ်လို့ဒေါ်လာဈေးပေါ်မူတည်ပြီးအခြားစားသောက်ကုန်ပစ္စည်းတွေကလည်းလိုက်ပါပြောင်းလဲနေရှိပါတယ်။အခုစံစီနဲ့ရွှေဒေါ်လာဈေးကွက်အပါအဝင်မြမနိုင်ငံရဲ့စီးပွားရေးမှာအရေးပါတဲ့ကုန်ပစ္စည်းဈေးတွေမြင့်တက်နေမှုကိုစစ်ကောင်စီကကော်မတီတွေဖွဲ့ပြီးပြီးခဲ့တဲ့ဩဂုတ်လကစပြီးအမိန့်တွေထုတ်ပြန်ကဈေးနှုန်းတွေကိုထိမ့်ဖို့ကြိုးစားခဲ့တာဖြစ်ပါတယ်။အခုတက်တီတော့ဘာမှဖြစ်မလာသေးပါဘူး။ဆိုလိုတာကကုန်စည်နှုန်းကျဖို့ကော်မတီတွေသာတစ်ခုပြီးတစ်ခုဖွဲ့နေပေမဲ့ကုန်စည်နှုန်းကကျမလာပါဘူး။အခုလက်ရှိရန်ကုန်မှာအောက်ခြေကအခြေခံလူရန်းစားတွေအများဆုံးစားနေတဲ့အဲ့ဘထဆန်ချန်းဈေးကမကျသေးပဲတပီကိုကျပ်3,300အထက်မှာပဲရှိနေသေးပါ။ပြည်ထဲမှာအစားများတဲ့ဆန်စည်းနှုန်းကမနစ်ကထက်နှစ်ဆတက်ပါလေ။အိမ်တောင်စုတွေရဲ့ဝင်ငွေတိုးမလာပဲကုန်စည်နှုန်းကြီးမြင့်လာတာနဲ့အလောက်ကင်တွေရှားပါလာပြီးလောအားကနှဲပါတဲ့အခြေအနေတွေကအောက်ခြေကပြည်သူတွေအတွက်အတော်လေးရုန်းကန်နေရတာပါ။ကုန်စည်နှုန်းကျဖို့ဆိုပြီးအခုစစ်ကောင်စီကတော့ကော်မတီတွေဖွဲ့လူတွေမူတွေပြောင်းနေပေမဲ့ကုန်စည်နှုန်းကကျဆင်းလာဖို့အရေးအယံတော့မမြင်မိသေးဘူးလို့ပြည်သူတွေကတော့ပြောဆိုမှုတွေရှိနေပါတယ်။